အဲ့လိုမြင်ကြဆိုတော့လည်းသူလည်းကျွန်တော်လည်းဟိုပြေဆုံးမှာအဲ့လိုဖြစ်အောင်တမင်တက်ဆနေတော့ဆနေရဆိုတော့သူကအဲ့လိုပဲမြင်တာဒါကဟိုဟိုကျွန်တော်ဆိုလည်းမြင်မှာပဲကျွန်တော်ဒါပြိတ်သက်နေလဲဆိုရင်ဒီ celebrity တွေရောကျိုင်းနေရလားအဲ့လိုပဲမြင်မှာဒီ modern တွေရောကျိုင်းရအဲ့လိုပဲမြင်မှာဘာကြောင့်လဲကျွန်တော်တော့မဖြစ်ဖြစ်အောင်လုပ်နေရောဒါလည်းဘာရမို့ပြိတ်သက်ကျွန်တော်ပြိတ်သက်နည်းနည်းလေးသူပြိတ်သက်နည်းနည်းစကြင်တော့အဲ့လိုစစစစနေတယ်မှာအဲ့လိုအကြီးဖြောက်မယ်လို့မထင်ထားခဲ့ဘူးအခုကျအကြီးဖြစ်တော့ပြန်ပြီးရှင်းနေအေးရနေဟိုဘလို့ရဲ့တကယ်တော့တော်ကြီးတော့တာပေါ့နော်အကုန်းကလည်းလို့အေဂျာကိုဆိုလည်းတမျိုးပြောကိုပိုင်ကိုဆိုလည်းတမျိုးပြောဆိုအဲ့လိုဆိုတော့တေချာပြန်ရှင်းမှာပဲဖြစ်မယ်ဆိုမှလို့ရှင်းဖြစ်တာဟုတ်တယ်ပြန်ပြီးတော့ဟိုပေါ့ပြန်ရှင်းဖြစ်တယ်ဘာလို့ကျွန်တော်တို့ခြားထဲမှာလည်းအဲ့ဒီစပြီးလူစပြီးတော့အဲ့လိုမျိုးစပြောတဲ့အချိန်မှာမိခင်တွေဖုန်းဆက်တယ်ကျွန်တော်တို့တခုမှလည်းကျွန်တော်တို့မဖြည့်ရှင်းခဲ့ဘူးဖြည့်ရှင်းခဲ့လို့ဆိုရလဲပိုပြီးကြီးသွားမှဆိုတော့ဒါပေမဲ့လည်းစချင်တဲ့စိတ်ကလည်းရှိနေတယ်သူကြည့်လိုက်တော့မိဟိုင်တော်တော်များလည်းတင်လိုက်ဆိုငါညီမတို့မထူးတော့ဘူးတော့စားမဲစားတော့အဆုံးထိပဲစားမယ်တော့နောက်ထပ်နှစ်ရက်လောက်ထပ်စားရအောင်လို့သူကလည်းနှစ်ရက်ခီးသွားမှကျွန်တော်ကလည်းနှစ်ရက်ခီးသွားနေတော့ဟိုနှစ်ယောက်ကဆုံးမှမဟုတ်ဘူးတက်တက်စီ तू ကတောင်းကျွန်တော်အမြောက်အဲ့လိုပုံစံအဲ့လိုဆိုညာလုံးကခီးသွားနေတော့မထူးပေါ့နောက်ထပ်နှစ်ရက်လောက်ထပ်ပြီးစားမယ်ပေါ့နော်စားမယ်ဆိုပြီးတော့ထပ်စားဒါပေမဲ့လည်းပြိတက်တွေအဲ့လိုညညငိုပြီးဖုန်းဆက်တာတို့သူအများကြီးရှိတဲ့ဟေးကျွန်တော်လည်းတနာလို့ဆက်ပြီးတော့စားနိုင်တဲ့အင်အားကျွန်တော်ဒီမှာလည်းမရှိတော့အဲ့နဲ့ဟိုနေရာဆုံးတဲ့အချိန်မှာအင်တာနက်ကြည့်တော့ကျွန်တော်ပြန်ပြီးတော့ဖြည့်ရှင်းဖြစ်သွားတယ်။မောင်နှမအရင်းလိုပါ။ပြန်မှာတော့အမြင်တက်နေကြရပါဘူး။မောင်နှမအရင်းလိုပဲ။တက်နေကြရပါအမြင်မြင်တာနဲ့တက်ပြီးပြီးတော့ချွေတင်ရအောင်လည်းအဲ့လိုမြောက်နှကောင်လိုပဲလို့ဆော့အဲ့လိုဟိုဦးတည်ပြီးလည်းအဲ့လိုဆော့နေကြရ။သူလည်းကျွန်တော်လည်းဆိုရင်အသက်ရွယ်ဆိုတော့အဲ့လောက်မကောဘူး။မကောဘူး။ဒါပေမဲ့လည်းဆိုရင်မဲ့လည်းနည်းနည်းပဲကွာ။နည်းနည်းပဲ။အရင်ကြီးချင်တာ။အရင်အနိုင်ကြီးတယ်တော့အရင်ကြီးချင်တယ်။ဟုတ်ကဲ့အနိုင်ကြီးတယ်အောင်ပြအောင်။တစ်ချိန်လုံးနိုင်ကြီးတော့သူလို့ပြောမယ်လောကမောင်နှမအရင်းလိုပဲဟိုအဖေမေဆိုရင်လည်းအရင်းကြီးကြတယ်မိတ်ဆွေတွေကျွန်တော်မိဘတွေရဲ့သူ့ရဲ့ချစ်ကြမိတ်ဆွေမောင်နှမတွေအားသူအမေတို့ကလည်းသူ့ဟိုမောင်နှမတွေကလည်းကျွန်တော်ရဲ့ချစ်ကြအရင်းချစ်တယ်အဲ့ဆိုတော့ဟိုတကယ်မောင်နှမအရင်းလိုပဲအပြင်က relationship ကကြတော့ဘာမှတခြားဟိုမဖြစ်စင်တဲ့မိဘတွေဆက်ပြီးကြောက်ကြောက်ပါလို့ရှိတယ်သူလည်းလည်းခီးထွက်ပူတယ်အဲ့လိုဒီနေပါရိုက်ဆိုရပါတော့ခီးခဏခဏဆိုတာခဏဆိုနေအဲ့လိုဆိုရင်ကိုမန်နေကျွန်တော်တို့အကုန်လုံးစုံပြီးစုံပြီး driver တွေကျွန်တော် manager အကုန်လုံးစုံပြီးဆိုရင်ကျွန်တော်တို့အဲ့ဒီဟိုလေဘာလဲဟိုဘာလဲဘာကတ်လဲအဲ့ဒီကတ်လေးစော်တယ်ဥလိုကတ်အဲ့ဒါလေးစော်ပြီးတော့ညနာမှာအဲ့နှကန်းနေဆိုပြီးသူများဆုံးပဲအဲ့အမြဲတမ်းစော်နေတာအဲ့တော့လောကဟိုအမေဖင်တဲ့အသာမထွက်လာနေရာလောကတကယ်အရင်းနဲ့ဖြစ်နေတာသူလည်းဘယ်လိုမှဖြစ်နိုင်မှာမဟုတ်ဘူးဘာလို့လဲဆိုတော့အဲကိုလည်းနေမှာဂျင်နာကတည်ကြီးကိုကြောက်လို့ပဲပါလားဟုတ်ကဲ့ပေါ်ထားတယ်ဒီကနေ့ကိုကြောက်တယ်မနက်ကတော့ထားတယ်အမေဆန်းတော်ကြီးကသူ့ကြောင့်ကိုပုံတိတယ်သူ့ကိုကြောင့်ပုံတိတယ်ပေါ့အဲ့တော့အချင်းချင်းကဟိုဒီအမှုပညာလေးကပြင်နေတယ်ဆိုတော့ပြောကြတယ်ပြောကြတယ်ဒါနဲ့ဟိုဘယ်လောက်ပြောင်းဆက်လဲမပုံးဆက်ပြောင်းဆက်လို့ဆက်တယ်ဆိုင်အခုလိုပြောင်းရှိရတော့ဒီနေ့အရင်ကအဖြစ်ပုံဖြစ်နိုင်ပါဘူးပြီးတော့ရောပုံပုံလည်းကွာဟိုချွဲနေရတယ်ဆိုတော့ဘာမှအရှင်လိုပဲတော့တကယ်ပါဆိုင်မှာမရှိဆီဆီအားလည်းအကြောင်းကိုမရှိတာ။ကျွန်တော်လည်းပြစ်မှာမဟုတ်ပါဘူး။အဲ့တော့ဒီဘဲနဲ့ကျွန်တော်နဲ့ကျွန်တော်ဒီဘဲအကြောင်းပဲဘဲမရှိပါဘူး။ဘဲဆိုတော့အဲ့လေဘဲမရှိတော့အဲ့လေဟုတ်ပါကလေးကဥပမာဆင်းရဲဖြစ်တာ။အဲ့ဘယ်လိုကောင်းမလဲလဲဆိုကိုပိုင်းတို့ကအဲ့လိုငယ်ငယ်ချက်တည်းကိုရအောင်နော်။ပြီးတော့ဒီနေ့ချက်တည်းမျိုးရယ်ဆိုပြီးဆိုလဲသူအရန်ဒီမဲ့ကျူစနေပါတော့သူစိတ်ကအဲ့လိုကောင်းတယ်အဲ့လိုဆိုအဲ့သူလည်းတကယ်ချစ်ပေးနိုင်တဲ့သူဆိုမှပဲအင်ဂျာသဘောတူချင်တော့သူညီမအနေနဲ့ဘာလို့လဲဆိုတော့သူကအရန်လည်းအလိုချစ်တတ်တယ်ပြီးတော့အရန်လည်းနီးနေတယ်ပေါ့နော်သူကအဲ view site ပေးတတ်တယ်ပြီးတော့အဲသူလည်းတကယ်ချစ်ခဲ့ရပေါ့နော်အရှေ့ကသူရဲ့ရတော့အဲ့ရဲ့ဟိုဘယ်လိုလဲအရေးရှိမှာပါပဲသိပါတယ်အဲ့ဒါဆိုတော့အဲ့တော့လည်းသူမမိနိုင်သေးဘူးဒါပေမဲ့နောက်ဟိုအစ်စ်တွေ့ရင်လည်းသူကသူအရန်ချစ်ပေးနိုင်တဲ့သူသူ view site ပေးနိုင်တဲ့သူပေါ့နော်နားလေပေးနိုင်တဲ့သူပဲအရင်ဖြစ်စေချင်ပါတယ်တော့ဆိုသူကလည်းအရင်ချစ်ပေးတတ်တဲ့သူဆိုသူ့ချစ်ပင်အရင်ခံစားပါပြီးတခုခုဆိုအရင်ခံစားလွယ်တယ်အသူ့ပိတ်တဲ့ရအစားပေါ့နော်ဟိုသူ့ပင်နဲ့ပတ်တဲ့လည်းသူအရင်ခံစားလွယ်တယ်အသူ့ပိတ်တဲ့သူစိတ်ချိုးသွားမှလားမဖြစ်သွားမှလည်းအဲ့လိုမျိုးအရင်အမှုစီးရက်ဖြစ်တဲ့တက်ဆီဆိုတော့အင်ဂျယ်ကအဲ့ဒါဆွေးနေတာပေါ့နော်ဘလို့ချစ်သူမျိုးလဲဆိုတော့အဓိကဟိုပေါ့ကျွန်တော်လိုလူမျိုးဆိုရင်တော့ကျွန်တော်သဘောတူမှာအရင်တော့ပုံစံပါကျွန်တော်ရဲ့အရင်တော့ type ပုံစံမျိုးနဲ့ကြောက်ကြလေးကြောက်ဆိုရင်တော့ကျွန်တော်သဘောတူမှာကျွန်တော်လည်းစိုးခဲ့ပြီးကျွန်တော်ကဘယ်လောက်ထိစိုးခဲ့ပြီးလဲဆိုတော့အရင်တော့ပါနားမလဲအချိန်တော့ဟ
ဟို10တန်းလောက်ကြဲကိုကျွန်တော်ရေးဆိုတော့ကမလေးချွတ်ချွတ်လေးမြင်ပြီဆိုရင်ကိုကအရင်ကြီးစားစကားပြောထားတယ်။သူများကြီးပြောပြောမပြောပြောဘယ်နဲ့ရောက်ဖြစ်ဖြစ်ကိုအရင်အဲ့လောက်ထိစိုးခဲ့ပြီတော့ဟိုတကယ်အခုဆိုရင်ကျွန်တော်တကယ်လိမ်ပါသွားတယ်။အဲကျွန်တော်နောက်ဆုံးကြောင်းတဲ့သူရဲ့အချိန်မှာကျွန်တော်အရင်ကစိုးနေတာလေကျွန်တော်ဝစ်လဲလို့ပဲကျွန်တော်ခံစားရတယ်။အဲ့တော့အဲ့လိုမျိုးကျွန်တော်နဲ့တူတဲ့အကောင်လေးမျိုးဆိုရင်တော့ကျွန်တော်သူ့သဘောတူမှာမဟုတ်ဘူး။ဟိုတကယ်လည်းသူတမူထားပြီးတော့ဒီကြီးကြီးတွေ့တယ်ဟိုအဓိကတော့ relationship တစ်ခုမှာအဓိကယူကြည်ဆောင်တာတော့တယောက်နဲ့တယောက်လုံးဝသစ္စာရှိဖို့ကဘလို့ပုံစံမျိုးအနေနဲ့ဘလို့အခြေအနေမှာဖြစ်အများကြီးသစ္စာရှိဖို့ကတခြားစင်ရချမ်းသာရအဲ့ဒါပကပနာတကယ်ဘာမှမဟုတ်တာအဓိကသစ္စာမရှိရင်ချမ်းသာလူလည်းကွဲကြစင်ရလူလည်းကွဲကြအဲ့တော့သူသစ္စာရှိချစ်ပြီးနိုင်ရောကြောက်ကြောက်စင်တော့ကျွန်တော်တို့ဟုတ်ပိတ်တယ်များအားလုံးပဲအခုကျွန်တော်နေ့အောင်လုံးစားလိုက်တဲ့ဟာအရင်ဟိုအရင်ကြီးွားဆိုတော့နေအောင်လုံးဒီမလေးကိုစားကျွန်တော်ကိုစားကျွန်တော်ကိုရမ်းမယ်ကောင်းမယ်နဲ့ရှိဆက်ပြီးတော့အမှုပညာလှူရှာမှုတွေအများကြီးရှိပါသေးတယ်ဟိုကျွန်တော်မော်လမနေအောင်ဆိုတဲ့ဒီလိုအမှုပညာလှုပ်ဒီမှာဆက်ပြီးတော့တွေ့ရမယ့်အလုပ်တွေအများကြီးရှိပါသေးတယ်နေအောင်လုံးလည်းအားပေးကြပါတော့နေအောင်လုံးလည်းပြည့်သက်တွေစီရင်လက်ခုပ်ပြန်ဆောင်လာနေပါတယ်တော့အင်ဂျယ်လေးအင်ဂျယ်ပြတဲ့ဒီလိုတူပြတဲ့ပုံတော့ဒီကတောင်းပန်ပါတယ်တူပြတဲ့ဆိုရင်အင်ဂျယ်ပုံမှလည်းတောင်းပန်ပါတယ်အခုကလည်းပေါ့နော်တကယ်မဟုတ်ဘူးဆိုတော့ official ဖြစ်သွားရတဲ့အတွက်အာရင်ကွဲကြပါနဲ့ရောလို့ပြောချင်ပါတယ်ပြီးတော့ညကိုရိုင်းတဲ့လူအာစရင်နောက်တာတွေအတွက်လည်းတောင်းပန်ပါတယ်လို့အာပြောခါကျတော့ဒီအင်ဂျယ်ကိုသွားမယ်အမှုညာလည်းလျှောက်ပါလေပေါ့နော်အာနားလည်ပြီးပါပြီးတော့ဝေခံပြီးပါပေါ့နော်ပြီးတော့အဲ့လိုမျိုးစရင်နောက်တာတွေလည်းနောက်မှဖြစ်စေရပါဘူးလို့ပြောချင်ပါတယ်